อารมณ์มันเป็นลาบ้าอารมณ์มันเป็นลาบ้าส่วนดีเนี่ยเราได้จุดรูปปูมาหมดเลยจุดนี้เราพอมีเทศบาลได้สิ่งนี้ก็คริสเตียโนโรนัลโด้เจ้าหมดเลยต้องจะชินชีเดย์เด็กเนี่ยเมจอร์ซูเปอร์สตาร์คริสเตียโนโรนัลโด้ก็เลเวลเซนเดมาเล่คู่ชินดิสตรองพี่นี่เลยกลับมาเล่คู่ชินดิสตรองพี่นี่วิโรตุ้ยชิกาจุดนี้เราเมียนแอนด์มิโอลินโอยาเล่ตัวงูเหลือดาวเสาตัวนี้หมดเลยโรนัลโด้ส่วนบีเอเล่จะไปงาอินเตอร์เนชั่นแนลเบรคมาตัวเกมมาเอ็นนาซาวุนท้าวนัสเซคอนที่ตัดดันทัดดูมูรูน้าวนท้าวนัสเซชาวกับบ้าเรากระซามูรูนัสเซเลยูรูอปาวเมตุ้ยเอดีกาชิมันเจอร์ตุ้ยโยเกเล่สำหรับคู่คริสเตียโนโรนัลโด้ก็คู่จุดนี้อย่าบลูนกับบ้ามาส่วนโรนัลโด้เมสซี่เนี่ยอพยานตัวเอากระซามาเรียกกับเขาเป็นนาบีอะไรฮะเจ้านาบีนี่มาสุดเลยกูสอดียาวลาบีนี่มาอยู่เลชิมาไฮส์เอวาเซนส์ลูตูตอนนี้นั่นเองเราไปตุ๊ดอะไรตุ๊ดไปปีฟังว่าจันทร์อะไรก็ลงว่าตัวอินจูรีเนี่ยตัวนี้เฉยมากกูคริสเตียโนโรนัลโด้ก็กูเลชินี่ท่ากูเลยยืนเต็มตัวคนนี้นะกูตัวมีรถเตียนสั่งงากูลงตัวน้อยอยู่เลยส่วนโรนัลโด้บาจงอัลลอฮ์ที่เชื่อส่วนสัตย์ที่ท่านี่บาจงอัลลอฮ์ที่ตัวฟิสิกส์ใบมาโยอัลลอฮ์ที่ตีนี่เนี่ยยัดดีไงเจ้าเนี่ยใส่ไปครับเนี่ยเจ้าเราคุณน่ะตู้ใส่ไปวะเนาะเจ้าเราโหฮาซะคุณเนี่ยตรีดูยี่อ่ะมาเจ้าหน้าบ้าใช่มั้ยตู้ใส่ช่อชะไล่เลยสุดแล้วซะตู้ပြောเลยวะเนาะวันนั้นเว้ยใส่มาเกมหมู่ครับเนี่ยเลชิบอลลูนโลกมาวะเนาะมาซัดไดฟาร์มูไปบลาดิเจ้าเราป่วยบ่ลีเจเจเจวันนั้นดูเย่ใส่มาจอมหมู่ครับเจ้าเราญัชิมาเมียนแล้วซะบดุมาไม่มีเตอตู้มาจอเลยใส่กับมาตู้เนี่ยฮาร์ดวอร์กิ้งวะเนาะตู้บอดี้ก็บลูเทรนเลยเจ้าเรามาสู่เจ้าดีแต่อย่างกูชะเจ้าดีแต่เจ้าเราชะๆท่ายฮานาราโหขึ้นนาราโหขึ้นนี่ดาแม้ตู้แต่อย่างกูเจ้ากูใจดูดีตรงเจ้าเรามาสู่ไอ้ตู้นี่โอ้จุญญาริมาดูแลเปลี่ยนถั่วนี่เนาะอุจจิบาดีล่ะเปียวไรใจได้บอดี้ตะคู่ยกตะคู่นี่แหละชื่อตรงเว้ยเปียดาเนี่ยเจอฟิสิกอลพี่แล้วแต่ตู้เนี่ยใส่แต่จีอ่ะตะเกวโหเว้ยดีล่ะงาลุ้มเหงาเบียนเนี่ยงาลุ้มเหสุดแล้วใส่แต่จีอ่ะตู้ลีดลุ้มไว้ดูเราเนี่ยเลยเปียกูชาเอออะคู่ส่วนเองเรายูโรยောက်อยู่เปียยูโรส่วนเองโปรตุเกสเนี่ยแหละตัวฉิซวยออนท้าไปออนท้าได้เฉยมาตัว26ซีซั่นก็เลยแชมเปี้ยนဖြစ်ท้าได้เฉยมาตู้กูอะคู่เปีย2026กบพลาเปลี่ยนหมดเลยตาร์เก็ตทาเลยทําไมตู้เนี่ยอดีตอ่ะนัมเบอร์1ก็တော့อู้ยูโรป่ะนี่สรุปอคูโปรตุกีอะเทมมาอคูโรเบโตมาร์ติเนสเล็ตเทมมาตู้ปูပြီးတော့โกดิปูต้วยနိုင်ในอนิทาမျိုးတွေ့ရတာကိုလေယင်းတော့ကဖာနန်ဒိုဆန်တိုလက်ဆက်ကရော်နယ်ဒိုထက်မာတီနက်လက်ဆက်မှာသူပို့ပြီးတော့တတ်တတ်တတ်နဲ့ကစားပြီးတော့ဂိုးတွေကိုလွတ်လွတ်ကူကူတွင်းဝင်ရတယ်ဗျာဖန်တီးမှုပိုင်းကောင်းတာလည်းပါလို့နီးပြမာတီနက်စ်ရဲ့ system အစ်စ်မှာသူပို့ကောင်းလာတဲ့အခြေအနေပေါ့လေဆိုတော့အဲ့ရော်နယ်ဒိုနဲ့ပေါ်တူဂီအသင်းကရောယူရိုမှာဘလောက်တိုင်းတာထိအောင်မြင်နိုင်တဲ့အစင်တန်တီရောက်လို့မှာလက်ရှိမှာဆိုရင်ဗျာကောင်းတဲ့အသင်းတွေမှာကျွန်တော် France တွေမဖြစ်မထင်ရမယ်အင်္ဂလန်ဟာလည်းတော်တော်ကောင်းတဲ့အသင်းတွေမှာပါတယ်နောက် Nation League Champion လည်းဖြစ်တယ်တကယ်လေးကောင်းတယ် Spain နဲ့တော်တော်လေးကောင်းတယ်တကယ်လို့ Italy တက်လာခဲ့တယ် Italy ရဲ့လက်ရှိ Champion ပေါ့လေဒါပါတော့ Italy တို့ Belgium တို့ Netherlands တို့ကနည်းနည်းလေးနိုင်နေတဲ့အသင်းဒါပေမဲ့ Germany ဆိုတော့အခုလောဆယ်တော့ Germany က Nagelsmann ကြတော့ဘာမှမသိဘူးသူတို့ဒါပေမဲ့အိမ်ကွင်းဖြစ်တော့ Germany ကိုကျွန်တော်ကအမြဲတမ်းထက်တွက်မယ်အချိန်မှာ Portugal ရဲ့ဒီနေ့ Euro Chance ကဘယ်လောက်ထိရှိမလဲအမှန်တမ်းပြောမယ်ဆိုရင်ဗျ Ronaldo ကြီးပဲ factor တစ်ခုထက်တွက်မှာတဲ့ဆိုင်ကျွန်တော်တို့နောက်ကပံ့ပိုးမဲ့လူတွေပြောမယ်ဆိုရင်ဒီနေ့ရဲ့ပေါ်တူဂီအသင်းကတော်တော်လေးကိုကောင်းတယ်ပြောမယ်ဆိုကျွန်တော်တို့တိုက်စစ်မှာကျွန်တော်ရိုနယ်ဒိုကို support ပေးနိုင်တဲ့ Gonzalo Ramos လို့ခြားတဲ့လူရှိတယ်။ဝင်းလယ်မှာပြောစရာမလိုကျွန်တော် Manchester United ကစားသမားဖြစ်တဲ့ကျွန်တော် Bruno Fernandes လို့ဝင်းလယ်လူရှိတယ်။ခံစစ်မှာဆိုလည်းကျွန်တော်တော်တော်လေးကိုကောင်းတဲ့လူတွေရှိတယ်။အဲ့မှာဂိုးသမားဆိုလည်းကျွန်တော်တို့အစ်တတီကျွန်တော်တို့ပြောမယ်ဆိုရင်အခုလက်ရှိပေါ်တူဂီအသင်းကကျွန်တော် revamp ပေါ့နော်ပြန်ပြီးတော့ပြောင်းလဲလာတဲ့ဥစ္စာမှာကျွန်တော်တို့လက်ရှိ Ronaldo ရဲ့ leadership skill နဲ့ပေါင်းလိုက်မယ်ဆိုတော့မျှော်လင့်လို့တော့အများကြီးရတယ်ကိုချမ်း။ဒါပေမဲ့ခုနကပြောလို့ပဲတစ်ဖက်ပြန်ဖက်အသင်းတွေကလည်းအရန်ကောင်းတဲ့အသင်းတွေဆိုတော့ဒီနေ့ရဲ့ Euro ကအင်မတန်မှကြီးလို့ကောင်းမယ်လို့ကျွန်တော်တို့ဖြစ်လို့လာမယ့် Euro ကတော်တော်လေးအင်မတန်မှကြီးလို့ကောင်းမယ် Euro တစ်ခုလို့မြင်တယ်ဗျ။ဟုတ်တယ် Ronaldo ကအခုလက်ရှိမှာဗျာဒီကတော့နီးပြ Fernando Santos က 4-2-3-1 ပဲဖြစ်ဖြစ်ကစားကွက်ဆိုင်တော့မှသူကအများအဖြစ်ကဘရူနိုတစေရိုးမှာထားပြီးတော့ဘန်နာဒိုကိုသူကညာမှာထားပြီးတော့ဘိုဘက်ကဘေဘေချမ်းမှာကျွန်တော်တို့ကဂျိုတာကစားကစားရာဖဲလ်လေယောကစားကစားတယောက်မတယောက်နဲ့ရိုနယ်ဒိုနဲ့ထားပြီးတော့ထားခါမှာအများဖြစ်ကဂျောဖီလီတို့ချားကစားပါတယ်နေရာပျောက်တယ်ဗျာဒါပေမဲ့ကွင်းလယ်မှာတော့သူကဒဘယ်ဘစ်ဖို့ပုံစံမျိုးဒန်နီလိုနဲ့နာဗက်စ်ကစားတာတို့အခုတော့ဖော်လင်ညာကတော့ပဲနေရာရလာဘူးလေဆိုတော့အခုပေါ်တူဂီက4-3-3 ပုံစံပုံစံလာတဲ့အချိန်မှာဂျောဖီလီညာတယောက်တော့ပဲထားပြီးတော့ဘရူနိုနဲ့ဖနာဒိုကိုကွင်းလယ်မှာထားလိုက်တဲ့အချိန်မှာတိုက်စစ် option တစ်ခုပို့လိုက်ချိန်မှာရော်နယ်ဒိုရဲ့အလုံးလုံးမှုအားကသူကအများကြီးတက်တာွားတယ်ဟုတ်တယ်ဟိုရာဖဲယယ်လေယောရဲ့ worry ရဲ့ဒီဘက်ကဂျိုတာဘက်ကစားစားဖဲလစ်ဘက်ကစားစားဆိုတော့ဒီအချိန်မှာခရစ်စတီယာနိုရိုနယ်ဒိုရဲ့ကျွန်တော်တို့ twin goal တွေပိုများလာတဲ့အချိန်နေမှာပေါ်တူဂီကမှန်တိုင်းပြောရင်ယူရိုမှာတော်တော်ချန့်ရှိတယ်ဟုတ်တယ်သူလူစင်းကိုကြည့်ရင်ဗျာဂိုးသမားဒီယိုဂိုကော့စာဟုတ်တယ်ပြောကြရမရှိဘူးအရန်မှာဗျာဂျိုဆေစာပဲဖြစ်ဖြစ်ရီပက်ထရီစီယိုပဲဖြစ်ဖြစ်စန်တဘက်မှာကရူဘင်ဒီယက်စ်ကိုလူငယ်ကစားမဖြစ်တဲ့အန်တိုနီဆီဗာတွဲထားတယ်ဒါအပြင်အရန်နေရှိတယ်နော်ခွန်ဂျာလီနာဆီဆိုတဲ့ချက်တေးပါဝင်ဖက်ပေကိုပြန်သုံးမလားပြီး left back right back ဒီမှာကျွန်တော်ဂျာလော့နဲ့ကန်ဆယ်လို့အပြင်နူနိုမန်ဒက်စ်တို့ဘက်ကစားလို့ရှိတယ်
Rafael Guerrero လည်းတင်ရတယ်လို့အဲ့မှာလည်းဝင်းဘက်တွေအရန်ကောင်းတယ် defensive midfield မှာလည်းကြည့်အောင်မလား Ruben Neves ကိုပြန်ခေါ်လို့ရတယ် Paulinho ရှိတယ်အများကြီးရှိတယ်ဗျာဆို Bruno နဲ့ Bernardo ကိုင်းနေမှာရှိတယ်ဒီကြားထဲမှာသူကြိုက်တဲ့ဟိုကိုင်းလေက Otavio တို့ Vitinha တို့အများကြီးပဲရှိတယ်ဆို Portuguese ကတော်တော် strong ဖြစ်တဲ့ team ဗျာဆို Portuguese တို့ကဒူဒူကပြင်သစ်တာတခုခုချင်းမချွိုင်း Portuguese ကအင်္ဂလန်နဲ့သူနဲ့အပြိုင်လေတော်တော်ချမ်းရှိတယ်ဆိုတော့ Ronaldo ကအခုလက်ရှိမှာကျွန်တော်တို့အခုယူရိုရောက်သွားလို့ရှိရင်ဗျာသူကယူရိုတမိုင်းမှာပထမဆုံးချိန်6ချိန်ပေါင်ကစားတဲ့ကစားမဖြစ်မယ်တေချာလည်းဖြစ်ပြီလေဟိုယူရိုရောက်ပြီဆိုတော့2004ကသူစတယ်ပြီးတော့မှယူရိုတမိုင်းတစ်လျှောက်မှာ6ချိန်19တွင်းနိုင်တဲ့ပထမဆုံးကစားမသူက15ခုတွင်းထားပြီးပြီတကယ်လို့ခုတွင်းလိုက်15ခုနဲ့အထက်နိုင်ငံတကာပြိုင်ပွဲတစ်ခုလုံးမှာခုတွင်းတဲ့ကစားမဖြစ်မှတ်တမ်းဝင်မယ်နောက်တစ်ခုကတော့ယူရိုပြိုင်ပွဲမှာပွဲ30ကျော်ကစားနိုင်တယ်ဗျလေကစားနိုင်တဲ့ကစားဆိုယူရိုရောက်ပြီဆိုတဲ့ record အများကြီးပဲဆိုတော့ record အမြဲတမ်းချိုးချိုးနေတဲ့သူတယောက်အနေကိုအခု38နှစ်ရှိပြီလေ။ तू ကအခုဟိုတနေ့က850ကျော်တွင်းတယ်အခု international လက်ရှိမှာ Cristiano Ronaldo ကနိုင်ငံတကာတွင်းကိုက125ကိုတွင်းတဲ့အချိန်မှာ Portuguese နဲ့အတူရောဒီ club အတွက်ရောသူပြောထားတာသူ target ကဗျာ။တွင်းကို1000တွင်းကျင်တယ်။အခုတွင်းကို1000ပြည့်ဖို့က140ကိုလိုတယ်ဗျာ။သူရဲ့တွင်းကိုကအဲ့ဒါကဖြစ်နိုင်ကြီးရှိလား Cristiano Ronaldo တွင်းကို1000ပြည့်နိုင်လား143ကိုရှိတယ်။ဆိုအခု तू က859ရှိတာဟုတ်ဆို143ကိုကအခုလက်ချံမှာ2027 T2 Anderson နဲ့တတန်းပိုးလိုက်ရင် World Cup ရှိမယ် Euro ရှိမယ်ပြီးတော့မှ Anderson ပွဲရှိမယ်ဆိုရင်143ကိုပေါ့လေ twin goal 1000ပြည့်နိုင်နေပထမဆုံးကစားမှာဖြစ်နိုင်ဘာလို့ဥနာပေါ်သူပဲ तू တဲ့စံချိန်နဲ့ तू စံချိန်ချိုးရဥစ္စာကဒါကျွန်တော်တို့ကအစမ်းတော့မဟုတ်တော့ဘူးနော် तू ခုလက်ရှိမှာကျွန်တော်အသက်38ရဲ့မှာကျွန်တော်တို့အခုတော့မှကျွန်တော်တို့တောင်းလျှောက်ဟိုတက်နေတဲ့တခုကအသက်38နဲ့ကို38ကိုဒါသူ့ရဲ့စံချိန်ပေါ့နော်အဲ့တော့ပြောမှဆိုရင်39မှာ30အဲ့တော့ပြောမှဆိုရင်သူ့တွက်ကတစ်နှစ်ကို goal 30ဗျာဒါပြန်စားကြည့်မှဆိုရင်တစ်နှစ်ကို30 35ကိုပတ်ချလေဗျာတွင်းရမယ်အဲ့တော့ AC ပဲဒါအမှန်တမ်းပြောမှဆိုရင် Ronaldo ကတစ်နှစ်ကို35ကိုတွင်းတယ်ခင်ဗျာအသက်40ပြောမှဆိုရင် Zlatan ကျွန်တော်တို့သူ့အသက်နောက်ဆုံးနားဝါးရဲ့ချိန်ကြီးသူလုံးပြနေတယ်လို့ကျွန်တော်တို့ Ronaldo ကဒီကလည်းလုံးပြနိုင်အောင်လို့မြင်တယ်ပြောမှဆိုတော့ကျွန်တော်တို့အကြီးကြီးမားမားကျွန်တော်တို့ injury ဘာညာမဖြစ်ဘူးဆိုရင်တော့ Ronaldo ကဒီ1000ဆိုတဲ့စံချိန်ကိုကျွန်တော်အနေနဲ့ချိုးနိုင်မယ်လို့ကျွန်တော်တို့ယုံကြည်တယ်ပါပြလို့ဆိုတော့သူက World Cup ကံမယ်ဆိုရင် World Cup qualifier ချစ်စပွဲကြီးလာမယ်ချစ်စပွဲမှာ तू ကအများကြီးတွင်းနိုင်တယ်ဟုတ်တယ်အနည်းဆုံး15ခု90ကိုရအောင်ပါနော်ရအောင်ပါချစ်စပွဲကလာမှရမယ်နောက်တစ်ခုကဟိုနာဆာနဲ့ဖြစ်မယ်အဲနာဆာနဲ့ပွဲရှိမယ်အထူးဖြင့် AFC Champions League ဆိုတဲ့ level အရန်กว่าဟုတ်တယ်အရင်တော့အဲနာဆာကပထမရာသီမှာတော့အမှ struggle ဖြစ်နေတယ်ဗျာ तू နဲ့ကစားမကောင်းတာ2ယောက်လောက်3ယောက်ရှိတာအခုကသူအပေးလုံးကောင်းတယ်အဖြစ်လေတော့အနာစာမှာသူ900ဘူးပိုလွယ်လာဟုတ်တယ်မာနီလိုနဲ့တွဲတဲ့အခုကြည့်လေသူက1900ဆိုတော့သူကတယောက်တည်းဖြတ်ထားတယ်အောက်ကလူရဲ့69လာပဲရှိမီထရစ်တို့ဘာလို့69ပဲရှိတော့အဲ့မှာ AFC Champion League မှာတွင်းနိုင်တယ်သူရဲ့အနေထားရှိနေပြီးတော့အနာစာနဲ့ Saudi League မှာတွင်းနိုင်အောင်မယ်ဖလားပွဲလေးတွေရှိဖလားပွဲလေးတွေရှိပြီးဒီချိန်ထဲမှာ Euro ကိုထားပါတော့နိုင်ငံတကာပွဲကြီးတွေမှာတော့ဒါတော့ကြည့်ရမှာလေဒါပေမဲ့ qualifying တွေရှိတယ် international front တွေဆိုဖြစ်နိုင်ရည်ရှိတယ်နော်ဖြစ်နိုင်ရည်ရှိတယ်ကျွန်တော်တို့အခုက2017 2020ခေါ်ဆိုအခု2023ဆို24 25 26 29 4နှစ်မှာ average 40နဲ့တွက်ရင်4 16 30နဲ့တွက်ရင်120လေဟုတ်တယ်တမို့30 AC တော့30-35ဆိုဖြစ်နိုင်ဖြစ်နိုင်တာဗောသူဖြစ်နိုင်တယ် तू ကဖြစ်နိုင်ရည်ရှိတယ်ပြီးတော့ဟို Cristiano Ronaldo ကခုနပြောလို့ဗောစိတ်ဗောလေသူ့ရဲ့စိတ်ကအရင်ကြက်ခိုင်နေသူ့ရဲ့ physical ဘိုင်းမှာအမြင်နဲ့ तू ကအမြင်နဲ့ look up friend ဟုတ်တယ်အရင်တော့ကျွန်တော်တို့ဘာလို့ဟိုညီတော့နည်းနည်းငယ်ဦးမှာအခုတို့ generation မှာဗျာပြီးခဲ့တဲ့အရှိရာရိုနယ်ဒိုကြီးတို့ရဲ့ဇီဒန်တို့ရဲ့အရှိရာသူတွေအားလုံးကြည့်လိုက်ရှင်သူတို့30 35ဆိုသူတို့ကစားမပွားဆုံးဟုတ်တယ်ဒါပေမဲ့အခုကညီပညာတွေကောင်းလာတယ်တိုးတက်လာတယ်စားတော့တိုးတက်လာတဲ့အခါမှာကစားမတွေရဲ့ career က38 39တန်းနေအကုန်သွားတာဟုတ်တယ်36 39 38ဆိုတာနားမယ်ရွယ်မှုသေးဘူး40မှာနားမယ်လို့ပုံစံဖြစ်အဲ့ဒါကလေခရစ်စတီယိုရိုနယ်ဒိုရဲ့အများကြီးချမ်းရှိတဲ့ချက်ဆိုရိုနယ်ဒိုအနေနဲ့အခုလက်ရှိမှာ World Cup ကတော့ဒါ2026ပေါ့လေ2026 World Cup မှာရောပေါ်တူဂီနဲ့ရိုဒူသူကတော့ပါအောင်မယ်လို့ပြောတာပေါ့လေဆိုသူရဲ့ physical ရဆိုအခု38မှာအခု2023ပေါ့လေဆိုသူ41ဖြစ်သွားမှာဟုတ်တယ်ကမ္ဘာမလားကို41နဲ့သူသွားနှွှဲနိုင်မယ်အခွင့်အရေးအဲ့ချိန်ကျရင်တော့သူ41ဆိုသူကတော့ first strike ဖြစ်ချင်မှလည်းဖြစ်မှာဟုတ်တယ် supporting role ကလည်းဖြစ်ကောင်းဖြစ်သွားနိုင်တယ်ဆိုရိုနယ်ဒိုကိုပေါ်တူဂီနဲ့အတူ41နှစ်အရွယ်မှာကမ္ဘာဖလားနဲ့မြင်နိုင်မယ်လို့ထင်သေးလားကျွန်တော်ထင်တယ်ဟုတ်သူရဲ့စိတ်ပေါ့နော်ကျွန်တော်ဘယ်တော့ဒီပဲစိတ်နဲ့ဆိုသူကသူ့စိတ်နဲ့သူတွေ့ရင်ခွင်းတော့သူတွက်ကြင်ကောင်းမှသူစိတ်ကြတာ55ဘုံငါအိမ်ဘုံမှငါရအောင်ကောင်းမှဆိုသူတော့လုံးဝမှတင်လားအရှင်ဆိုတော့သိရမလားပေါ်တူဂီဆိုတော့လေအဲ့တော့သူစိတ်ကပြောမှဆိုပန်းလို့မရဘူးဘာမှဆိုသူစိတ်ကိုသူတင်းထားတယ်ပဲဒီလားဒါပေမဲ့ခုနကသူစိတ်ကိုသူ short ချတဲ့နေ့ကျွန်တော်ဘယ်နေ့တော့မြင်ရမှာတော့မသိဒါပေမဲ့တေချာတော့အနီးနားတော့လောက်ပါမှဖြစ်တာပေါ့တော့သူ NSC ကမှသူ try ဖြစ်အောင်လုပ်တယ်နိုင်ငံရဲ့ပြောမှဆိုရော်နယ်ဒိုဒီရောက်တဲ့နေရာတိုင်းမှာသူလက်သီးလက်ပေါင်းတိုင်းမှာငါရော်နယ်ဒိုကွာဆိုတဲ့ pace တစ်ခုကိုသူလုတ်သွားနိုင်ကြတဲ့အခါမှရှိတယ်အဲ့တော့
ကျွန်တော်ပြောမှာဆို42နှစ်ဆိုတာသူ့တက်ကနံပါတ်တစ်ခုပဲလို့ကျွန်တော်နေမြင်တယ်ဟုတ်ဗျာကျွန်တော်တို့ starting room မှာကျွန်တော် Gonzalo Ramos ဘာလို့သူ့အနေနဲ့ကြော်ရင်ကြော်သွားလိမ့်မယ်ဒါပေမဲ့ Ronaldo ကတော့ Ronaldo အနေနဲ့ပဲအဲ့ဒီအသင်းမှာရှိနေမှာပဲကျွန်တော်တို့နောက်ဘယ် first line up အနေမှာမရှိပဲကျွန်တော်တို့ dressing room ထဲမှာ Ronaldo ရဲ့ presence ကဘယ်လောက်ထိအရေးပါမလဲဆိုတော့ဥစားကနောက်ဆုံး55လောက်မှဝင်80လောက်မှဝင်ပြီးတော့ဟုတ်တယ် minute 20လောက်နဲ့လုတ်ပြတဲ့အနေထားကိုအများကြီးရှိတယ် game changer ပုံစံမျိုးပေါ့နော်ဘာလို့ဆိုတော့တချို့ senior ကစားသမားတွေရှိတယ်လေအသင်းအခြေအနေမကောင်းအဲ့ wide ကစားသမားတွေပေါက်ထွက်ပြီးတော့မှသူရဲ့အတွေ့အကြုံနဲ့နောက် Ronaldo ပြီးတော့ champion လဲကောင်းတယ်ယင်းထဲကလည်း header တွေလဲကောင်းတယ် penalty လဲစိတ်ချတယ်ပြီးတော့နောက်ဟိုတိုက်စစ်မှုတယောက်အနေနဲ့ तू ကအရင်တော့ win သွားဆိုရာ win ကနေသူ့ရဲ့အသက်အရွယ်နဲ့လုံးဝပြောင်းသွားပြီ striker ပုံစံပဲ striker မှာ तू ဘယ်နေရာမှာနေမလိုအပ်ဘဲနဲ့မပြေဘူးမလိုအပ်ဘဲနဲ့ dribbling နေမလုပ်ဘူးလိုအပ်မှာ तू energy ကိုသုံးတဲ့အချိန်ဆိုအချိန်တိုင်းက तू ကအမြဲတမ်းတန်ဖိုးချီချီသုံးချတယ်ကျွန်တော်ကတော့41နဲ့လေ26 2026ကမ္ဘာဖလားကတော့ तू တွားတော့သေးတယ်ကံကောင်းပြီးတော့မဟုတ်ဘူးငါ2028ယူရိုပါထက်ကံကိုပြောလို့ဟုတ်တယ်ခုနကပြောတယ်လေဦးမှာတော့ပြောတတိတယ်ဟုတ်45ကျတော့နည်းနည်းများတယ်အဲ့ကြောင့်နည်းနည်းညာဝိုင်း maybe ကစားမနီးပြအနေနဲ့တို့လေခုနကတော့ဟိုဟောပေါ့ကျွန်တော်တို့ coaching staff တွေလည်းပါပေါ့ဒါပေမဲ့နီးပြပုံစံမျိုးပေါ့နော်ဒါကျွန်တော်မလန်းမကန့်နေတာပေါ့ဒါပေမဲ့တေချာတို့က Ronaldo အနေနဲ့သူပေါ်တူဂီမှာသူ့အိမ်ကမှသူတရားမှလွတ်မှာမဟုတ်သူတခုခုတော့ဝင်ပါလိမ့်မယ်ကျွန်တော်လည်းမြင်မိတယ်ပေါ့နော်ဒါတော့အခုလက်ရှိမှာပေါ့လေ Cristiano Ronaldo က158ခုပေါ့လေနိုင်ငံလေပြည်စင်ဆို125ခုတွင်းထားတယ်လက်ရှိမှာလည်း international ပွဲအများဆုံးကစားတဲ့သူ international level ကိုအများဆုံးတွင်းတဲ့သူ club နဲ့ international board level မှာလည်းခိုးအများဆုံးတွင်းထားတဲ့သူ record တွေအများကြီးတင်ထားတဲ့ Cristiano Ronaldo တို့အတွက်သူလိုချင်တဲ့တွင်းကို1000အပါဝင်နိုင်ငံလေပြည်စင်ဆူဖလားတစ်ခု target ထားတဲ့သူအတွက်နောက်ထပ်အခွင့်အရေးအကြောင်းကိုကျွန်တော်တင်ဆက်ပြတာပေါ့လေကျွန်တော်တို့အစီအစဉ်ကိုအမြဲတမ်းကြီးစုအားပေးကြတဲ့ဘလို့ချစ်ပေးတဲ့ဒီအားလုံးလေးကျေးဇူးတင်ပါတယ်ဒါကျွန်တော်နှစ်ယောက်ပုံမှန်တင်ဆက်ပေးတဲ့အစီအစဉ်ကိုဆက်ပြီးအားပေးကြဖို့လည်းပြောရင်ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါဗျာ